သိပါဘူးဟဲ့ချောင်းပါလေအင်းသိကြည့်တာဟုတ်ဘာလို့ကြည့်ပါလဲခင်ဗျာဒီတခါလေးပြောအောင်မယ်နော်family home လို့လိုချင်တယ်တော့ဘေးနာပတ်ဝန်းကျင်ဘာမှရှုပ်ရှုပ်မမြင်ညင်ဘူးကွယ်မျက်စိအေးလေးနေချင်တယ်နော်တော့ breakfast ကိုလည်းလေကြောက် hot break ကြောင်းနဲ့ဟိုပေါင်းမှုကျွတ်လေးနှစ်ခုလိုချင်တယ်နော်နောက်ရေကူးကောင်လည်းလေချောင်းနဲ့လုံးပိတ်တိုက်ပါတို့အတွက်နားမလဲဘူးနော်ခေါ်နိုင်တို့မှတော့ရေကူးချင်တာတို့တယောက်တည်းပဲကူးချင်တာဘေးကပတ်ဝန်းကျင်မလိုချင်ဘူးနော်နောက်ဟိုကိုနေတဲ့နေရာလေးဟို sea view ဖြစ်နေရမယ်နော် sea view ဖြစ်ပါမယ်ဟုတ်ကဲ့ဖြစ်နေရမယ်နော်ဒီမောက်ကြီးဖွက်လိုက်တာနဲ့လေပင်လေးယူတန်းမြေပြရတာအဲ့ဒါပါပြီဟောခင်ဗျာလေဟာတယောက်တည်းစွတ်ပြောနေတော့တာအစင်ပြေအောင်ကျွန်တော်တို့ဟိုတည်းလုပ်ပေးပါမယ်ခင်ဗျာဒီဘက်ကပြောတာတွေကိုကျွန်တော်စည်ရင်းနဲ့တေချာကိုမှတ်ပြီးတော့လုပ်ပေးပါမယ်ခင်ဗျာမလို့ဖြစ်ရတယ်ငါတော့လိုက်အောင်မယ်ဟာလုံးလို့ရမလားမင်းငါအကြီးမလို့ကြည့်လို့မင်းငါဖျက်လိုက်မှာပေါ့ဟာမင်းအကြည့်ပြန်ပြောနေဘာပိတ်ရလဲဦးမင်းကငါ့ကိုတော့ခဏလေးနော်ဝိတာဟာဒီကလေးမလေးမရငါတို့ဝင်ဖွင့်မယ်အဲ့ဒါမှတွေ့မင်းကမအလုံးမယ်လေ waiter please come in here ဟောပါလိမ့်နောက်ဆိုတော့ဒီမှာတက်တော့ကြာရကွာဟဲ့ငါပါဝိတာလေတော့ဒန်ဒီခိုင်းလို့လုံးနေရနော်စကားပြောဆိုလို့ဆင်းချင်းဘာလဲခေကျန်နှစ်ယောက်လုံးဝိတာရီကဝါဆရှင်ကခေကိုကျန်ပြန်ပြောနေတာဘာလဲနှစ်ယောက်လုံးလှုပ်ပြုတ်သွားမယ်နော် ထုတ်ပြန်မယ်နော်မဟုတ်ဘူးအဲ့ဒါညီမရဲ့အကိုလေးဒါခေအကိုဒီပါဟုတ်တယ်ဒီဟိုတယ်ပိုင်းရှင်ကငါတို့ရဲ့ဖေဖေဒါငါညီမဒီဟိုတယ်မှာရှိနေတဲ့ဝန်ထမ်းတွေအကုန်လုံးကငါတို့ညီကိုမောင်နှမတွေကြီးပဲဟောအဲ့ဒီလိုလားကိုတို့မျိုးတွေကဘောင်းဆောင်ရိုးတမ်းမေးမောင်နှမ9ယောက်ရှိတယ်တို့ဒီမှာတဲမှာလားဟုတ်ကဲ့တဲမှာတဲမယ်ဆိုရင်ကိုထုတ်ကိုတဲ့ A1 ကိုသွားမတဲချင်ရတယ်ပြန်တော့ဟုတ်ကဲ့တော့ဝန်ထမ်းပြန်လိုက်တဲ့ပြရတယ်မဟုတ်လားတဲရမတဲဘူးကိုထုတ်ကိုတဲ့သွားမန်နေဂျာဟုတ်ကဲ့မန်နေဂျာဟုတ်ကဲ့မောင်လေးမန်နေဂျာရေမောင်လေးတယောက်လို့ရှိရတာလေဘယ်လိုဖြစ်လို့တန်ရှင်းရမမတို့အစင်တန်းမျိုးကိုလာပြီးတော့မေးရတာလေဟုတ်ကဲ့မမအခုကျွန်တော်မေးပြီလေမအခန်းများရပြီလားမသိအော်အခန်းအရင်မကြည့်ဦးမောင်လေးမမလေးကားပေါ်မှာမူးလာလို့အမတောက်လာလားမသိငါပက်တယ်များလိုက်တာမဘူးဘောဒီစီမင်းဘယ်လိုနေမင်းလာလဲရောင်းလို့ဘယ်နဲ့ရက်တော့ရမှာလဲဟုတ်ပါဘူးဟိုတောင်တက်တောင်ဆင်းနေများပြီးအကွေ့အဝိုက်တွေများတော့မမခေါင်းထဲမှာလေနီးစစ်စီတွေဖြစ်ပြီးတော့ခေါင်းထဲမူးလာလို့ကားမူလားဒီကူးလာတော့အကောင်းနော်ဘလန်